ကဲဒီနေ့ဗီဒီယိုကတော့ Photoshop ထဲမှာအသုံးတဲမဲ့ setting လေးတချို့ရယ်နောက်ပြီးတော့ရင်ဖြစ်တတ်ရှိတဲ့ error လေးတစ်ခုနှစ်ခုပေါ့နော်ဆိုတော့အဲ့ဒါလေးတွေကိုကျွန်တော်ပြောပြပေးပါမယ်ကဲအဲ့တော့ကျွန်တော်တို့ Photoshop ထဲကိုသွားလိုက်အောင်အဲ့တော့ပထမဆုံးပြောပြချင်တဲ့ setting ပေါ့နော် setting အသုံးတဲမဲ့ setting ကဘာလဲဆိုတော့ကျွန်တော်တို့ history ပေါ့ history လို့လည်းခေါ်တယ် undo လို့လည်းခေါ်တယ်ပေါ့အဲကျွန်တော် Photoshop မှာတခုခုလုပ်ပြီးသွားလို့မှားသွားရင်လေကျွန်တော်တို့နောက်ကြောင်းပြန်ခောက်လို့ရတယ်လေနောက်ကြောင်းပြန်ခောက်လို့ရှိရင် control order z နဲ့ကျွန်တော်နောက်ကြောင်းကိုပြန်ခောက်တယ်ပေါ့နော်ခောက်တဲ့အခါမှာသူက auto ပေးထားတာတော့အကြိမ်20ပါပဲအဲ့တော့အကြိမ်20ထက်ကျွန်တော်တို့နောက်ကိုထပ်ပြီးတော့ခောက်လို့မရဘူးပေါ့နော်ကိုကတကယ်လို့အမှားများလုပ်တတ်တဲ့သူနောက်ကြောင်းကိုပြန်ပြီးတော့များခောက်ရှင်တဲ့သူဆိုရင်တော့အခုပြောပြမယ့်ပထမဆုံး setting ကပို့ပြီးတော့အသုံးတဲလိမ့်မယ်ပေါ့နော်အဲ့တော့ကျွန်တော်တို့ Photoshop ဖွင့်ပြီးသွားရင် keyboard ကနေ control နဲ့ k နဲ့နှိပ်ပါk နဲ့နှိပ်ပြီးသွားလို့ရှိရင် performance တွေကိုသွားလိုက်ပါနော် performance တွေကိုသွားပြီး history straight ဆိုတာရှိပဲအဲ့မှာကျွန်တော်တို့အများဆုံးဘယ်လောက်ထိထားလို့ရလဲဆို1000ထိထားလို့ရတယ်အကြိမ်1000လောက်မှားလို့လည်းကိစ္စမရှိဘူးဆိုတော့အကြိမ်1000လောက်မှားခြင်းလည်းမှားပါနော်ဆိုတော့တက်နိုင်ဆုံးဟာပေါ့ကျွန်တော်ဆိုရင်တော့100လောက်ပဲထားတယ်အဲ့လောက်လည်းမှားခြင်းမှားမယ်ပေါ့နော်ကျွန်တော်တို့အများသောအားဖြင့်နောက်ကျောင်းပြန်ခောက်ရင်တော့50ချိန်လောက်ပါပဲတကယ်လို့ကိုကအမှားများလုပ်တဲ့သူနောက်ကျောင်းများပြန်ခောက်ချင်တယ်ဆိုတော့ဒီ history straight မှာ100ထားပေးပေါ့နော်အဲ့ဒါတစ်ခုပါနောက်ပြီးတော့ရင်ကျွန်တော်တို့တခုခုပေါ့နော်ပုံနေပြင်နေတဲ့အခြေအနေမှာကျွန်တော်တခုခုလုပ်နေတဲ့အခြေအနေမှာ keyboard ကနေလေcap lock ပွင့်နေတဲ့အခြေအနေကြရင်ဘာဖြစ်လဲဆိုတော့ tools ကမပုံအဲ့တော့ကျွန်တော်ဒီမှာ crop tool ယူလိုက်တယ်နော်အဲ့တော့ cap lock ဖွင့်ကြည့်လိုက်မယ်အဲ့တော့ crop tool ရဲ့ပုံလေးပေါ်လာဆိုတော့မပုံနော်အဲ့တော့ကိုယူလိုက်တဲ့ tools ကပုံလေးမပုံဘူးဆိုလို့ရှိရင်ကျွန်တော်တို့က keyboard မှာ cap lock ပွင့်နေလားတစ်ချက်ကြည့်ပါ cap lock ပွင့်နေတယ်ဆိုရင် cap lock ကိုတစ်ချက်နှိပ်ပြီးတော့ပိတ်ပေးပါအဲ့တော့အခုမှစသုံးတဲ့သူတွေက cap lock ကိုမသိဘူးဆိုရင်ကျွန်တော်ဒီမှာတစ်ချက်ပြပေးမယ်ဒီမှာတော့ cap လို့ပဲပြရတယ်ပေါ့နော်ကျွန်တော်တို့ keyboard မှာဆိုရင်တော့ cap lock ဆိုတာလေးပြပါတယ်ဆိုတော့အဲ့ဒါလေးကိုတစ်ချက်ပြန်နှိပ်လိုက်ပါအဲ့ဒါဆိုရင်တော့ပိတ်သွားရင်ကျွန်တော်တို့သုံးနေကြကိုယူထားတဲ့ tools ပုံလေးပြန်ပြီးတော့ပေါ်လာမှာဖြစ်ပါတယ်နောက်တစ်ခုကကျွန်တော်တို့ဒီမှာအချုံးချက်လုပ်လို့ရှင်လေဘာလဲလုပ်လဲဆိုတော့ keyboard ကနေ order ဖိထားပြီးတော့ဒီ mouse မှာရှိတဲ့ scroll wheel ကို shadow နောက်ဆုံးနဲ့ကျွန်တော်တို့ချုံးချက်လုပ်လို့ရတယ်လို့ control plus control minus နဲ့လည်းကျွန်တော်တို့ကအချုံးချက်လုပ်လို့ရတယ်ပေါ့နော်အဲ့လိုမသွားချင်ဘူးကိုက Corel Draw ပုံစံမျိုးလေးပေါ့နော်ကျွန်တော်တို့ mouse scroll wheel လေးကိုရှေ့ကိုတွန်းလိုက်ရင် zoom ဖြစ်လာတာကိုလိုချင်တယ် scroll wheel လေးကိုနောက်ကိုပြန်ဆွဲလိုက်ရင် zoom အောက်ပြန်ဖြစ်သွားတာလိုချင်တယ်ဆိုလို့ရှိရင်တော့ပြင်ရမယ့် setting လေးတစ်ခုရှိတယ် control k ကိုပဲပြန်နှိပ်ပါဒီ general ဆိုတဲ့နေရာမှာကျွန်တော်တို့ဘာရှိလဲဆိုတော့ဒီမှာ zoom with scroll wheel ဆိုတာလေးရှိပါတယ်ဆိုတော့သူ့အမှန်ချစ်ပြီးတော့ကျွန်တော် okay နှိပ်ပေးပါအဲ့ဒါဆိုလို့ရှိရင် mouse scroll wheel ကိုရှေ့တွန်းနောက်ဆုပ်လုပ်ရုံနဲ့ zoom in zoom out ကျွန်တော်တို့လုပ်လို့ရပါတယ်အပေါ်အောက်ကြည့်တာတော့စပေပါဖြစ်ပြီးတော့ hand tool လေးပြောင်းပြီးတော့ကြည့်လို့ရတယ်ပေါ့နော်ဆိုတော့ဒီလိုမျိုးသွားခြင်းဆောနာဟာလေးအမှန်ကြီးတက်ပါတကယ်လို့မသုံးချင်ဘူးဆိုရင်တော့ control k ပြန်နှိပ်ပြီးတဲ့အချိန်မှာ zoom with scroll wheel ဆိုတဲ့ဟာလေးအမှန်ကြီးပြန်ဖြုတ်ပြီးတော့ okay နှိပ်ပေးပါနောက်တစ်ခုကတော့ဒါတွေတောက်ချက်ရိုက်လို့မရရင်control k ကိုပဲပြန်နှိပ်ပါအဲဒီမှာ type ထဲကိုသွားပါအပေါ်ဆုံးကဒီဟာလေးပေါ့နော် use map code လို့ခေါ်လာဘယ်လိုခေါ်လဲတော့မသိဘူးเนาะအဲ့တော့ဒီဟာလေးပေါ့ဒါလေးကိုကျွန်တော်အမှန်ချင်းဖြုတ်ထားပေးရပါမယ်ပြီးသွားရင်တော့ okay နှိပ်ပေးပါအဲ့ဒါဆိုရင်တော့ဒါလေးတောက်ချက်ရိုက်လို့ရမှာဖြစ်ပါတယ်အဆင်ပြေလောက်မယ်လို့ထင်ပါတယ်เนาะ okay ဆိုတော့ဒီဗီဒီယိုလေးကအကျိုးရှိလောက်မယ်လို့ထင်ပါတယ်ကျွန်တော်ရဲ့ YouTube channel လေးကိုလည်း subscribe မလုပ်ရသေးရင် subscribe လုပ်ပေးတော့ပါအောင်ကျွန်တော်နောက်ရက်ဒီမှာနောက်ဗီဒီယိုတွေနဲ့အတူပြန်လည်တွေ့ကြမယ်เนาะ okay bye bye